ဒီကနေ့ဆိုရင်1988ကစခဲ့တဲ့မြန်မာဒီမိုကရေစီရေတော့ပုံခရီး33နှစ်ပြည့်ပါပြီ။ဒါပေမဲ့စစ်တပ်ကကြော့ပြန်အာဏာသိမ်းတာကြောင့်မြန်မာပြည်သူတွေဟာရုန်းကန်နေရဆဲပါ။ဆက်အာဏာကျင်စနစ်အမြင့်ဖြုတ်ရေးခရီးရှည်ကြီးရဲ့လာရဘလို့ရှိပါသလဲ။ဒီချိန်တကယ်ပဲအမြင့်ဖြုတ်နိုင်ပါပြီလား။88ခရဲကမြန်မာနိုင်ငံရေးမှာဥဆောင်ပါဝင်နေတဲ့ကိုမင်းကိုနိုင်ကိုဆွေးနွေးဖို့ဖိတ်ခေါ်ထားပါတယ်။ကိုမင်းကိုနိုင်မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါ။ကျွန်တော်လည်းနှုတ်ဆက်ပါတယ်ဗျ။ဒါပေမဲ့တိရတဲ့အခြေအနေတွေအားလုံးကတော့ဟိုလူတွေပူဆွေးသောကရောက်နေကြတော့ဗျာမင်္ဂလာကတော့အပြည့်ယူလို့မရဘူးတော့ဖြစ်နေသေးတာပေါ့နော်။ဟုတ်ကဲ့88ကနေဒီနှစ်ပေါင်း33နှစ်အလွန်ပါပေါ့လေဒီမိုဒီစီရေးကနောက်ပြန်ဆုတ်သွားပြန်ပါပြီ။ဒီကာလာအတွင်းမှာဖြစ်ပျက်ခဲ့တာကြီးလည်းအများကြီးရှိခဲ့တယ်။အဲ့ဒီတည်းကမှဒီခီးအတွက်တင်ကန်းသာယူစရာဗားရီများရှိမလဲခင်ဗျာ။ဒီဗျပြောမယ်ဆိုရင်တော့အချက်လက်တွေကအများကြီးပဲဗျာနော်။ဒါမဲ့ဗျာဟိုအားလုံးခြုံပြီးတော့ဟိုသုံးသပ်မိတာကတော့ညီတို့ပင်မျိုးသားပြန်လဲညီညွတ်ရေးတို့ယဉ်ကျေးစေရေးတို့ဆိုတော့နော်ခေါင်းစဉ်နဲ့ဘလောက်ပဲလုပ်ခဲ့သည်ဖြစ်စေပြနော်ဘက်တစ်ဖက်တည်းကယူသားလို့မရဘူးပြအဲ့တော့တစ်ဖက်ကနောက်ကျောဓာတ်နဲ့ထိုးဖို့ဒီဓာတ်အများကြီးကင်ထားတာဖွက်ထားတာပေါ့ဗျာနော်အဲ့ဒါကြီးကဘယ်မှာမြင်သွားလဲဆိုတော့ဖေဖော်ဝါရီလ1ရက်နေ့ကျတော့ဓာတ်ကြီးသိလိုက်ရတာပေါ့နော်ဒါကတော့ခင်ဗျာနောက်ကိုလည်းထားရမယ်တတိပဲဗျာဒီဟာကတော့ကျန်တာတွေကတော့အများကြီးပေါ့ဗျာနော်ဒါတော့ဆိုရင်တော့လုံလောက်ပါပြီတကယ်တော့ဒီ33နှစ်ဆိုတာကိုမေကိုနိုင်ကဒီမျိုးဆက်တစ်ဆက်စာရဲ့အချိန်တွေလို့ပြောရမှာပေါ့ကိုမေကိုနိုင်ကဒီခီးရဲ့အစတွေကစပြီးရှောက်လန်းခဲ့တဲ့မျိုးဆက်လည်းဖြစ်တယ်အဲ့ဒီတော့ကိုယ်အတွေ့အကြုံနဲ့ပေါ့နော်ဒီအခုတော်လိုင်းကြီးလုံနေတဲ့နောင်မျိုးဆက်ပေါ့အကြံပြုကျင်တာအရင်မျိုးဆက်နဲ့အခုနောင်မျိုးဆက်ကြားမှာအားနေချက်အားသာချက်ပေါ့အဲ့ဒါလေးဘယ်လိုများသုံးသပ်ထားလဲခင်ဗျာอ๋อเดี๋ยวก็ทุกข์ก็เจอเจอเนี่ยดินี้ปัญญาเนี่ย language ป่ะเนาะภาษาสกาเนี่ยอ้ายี้ป่วนทวบีโหเตียวเนี่ยเตียวปู่พี่รอเฉยเสร็จก้าวมาบีแล้วพี่รอเนี่ยดูเนี่ยเนาะเราคิดท้ายก็รอเนี่ยโหลุงเงินสรเราคิดท้ายมาตัตติก้าวมาอยู่อ่ะแกเนาะดังแม้บาริไม่ตูลาอูแล้วสรดิเบคิดกาမျိုးเสอติกาบาแล้วสรสมาร์ทขึ้นทวบีด่าตลอดอี้จี้เลยเว้ย तू อ่ะแบบป้องส่งมาเนี่ยพี่รอใส่ฉะทวบีအဲ့ဒါကြီးကျွန်တော်တို့ရလိုက်တာပေါ့နော်သူတို့ကပြောတိုင်းယုံတတ်တဲ့လူတွေလည်းမဟုတ်ဘူးကွာသူတို့ရဲ့အမြင်တွေ scope တွေကကျွန်တော်တို့ခက်တဲ့ကျဲတယ်ကွာသူတို့ကဘာကြီးကိုနေ့စဉ်ဗရေဘောက်ကနေထိုင်ကြည့်နေတဲ့မျိုးဆက်ကိုကွာနော်အဲ့ဒီတော့သူတို့ကဟိုသွားပြီးတော့လိန်လို့ညာလို့မရဘူးပြောတိုင်းမယုံဘူးသူတို့မှချက်ချင်း Google ခောက်မယ် YouTube မှာတက်ရှာမယ်တကွာနော်ဒီလိုမျိုးဆိုတော့ဟိုခက်စကားနဲ့ပြောမယ်ဆိုရင်ဒီမျိုးဆက်ကိုဂျင်းထဲလို့မရဘူးကွာအဲ့ဒါကြီးကအင်မတန်အားကောင်းတဲ့ဟာကြီးဖြစ်သွားတယ်ကွာသူတို့ကပဲကျွန်တော်တို့မျိုးဆက်အဟောင်းတွေကတော့ပြန်သင်ပေးသွားသေးတယ်ပေါ့နော်လောကကြီးမှာနေနီးထိုင်နေတွေဘာကိုယုံကြည်ရမလဲဆိုတာတွေကျွန်တော်တို့ပြန်သင်ရတာတွေလည်းရှိတယ်နော်အဲ့တော့သူတို့တွေကဒီလိုပြကျွန်တော်ပြောချင်တာလေ smart ဖြစ်တာဘာကိုပြောချင်တာလဲဆိုတော့သူတို့6တန်းလည်းမရတော့ဘူးမြောက်ပေးလို့လည်းမရဘူးသူတို့အသိနဲ့သူတို့လုပ်တာပဲသူတို့ကိုယ်ပိုင်ဆုံးဖြတ်တယ်သူတို့ကိုယ်တိုင်ဥဆောင်တာဒါကိုပဲဗျာရှေ့ရမျိုးဆက်ကနေပြီးတော့ဝင်ပေးရံပေးအားပေးနဲ့ဒါဒီနေ့ဒီလိုဖြစ်လာတာအဲ့ဒီလိုကျွန်တော်မြင်တာပေါ့နော်အတားကြက်တွေများစွာရှိတယ်ကဘာကြီးနဲ့ချိတ်ဆက်မိနေတဲ့မျိုးဆက်ကြီးဖြစ်တယ်ပေါ့အခုဆိုရင်ဒီလူစီရေးအင်အားစုတွေဘက်မှာဒီဥဆောင်မှုအခမ်းအနားနဲ့ပတ်သက်ပြီးတော့ဒီအခြေခံဥပဒေရေးဆွဲရေးနဲ့ပတ်သက်ပြီးတော့မပြေလည်မှုတွေရှိနေတယ်လို့ကြားရပါတယ်ဒီ1988ခုနှစ်နဲ့ရှင်ရင်လူနည်းစုတိုင်းသားတွေဒီတိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်မှုတွေကဘာတွေအားကောင်းလာပြီးတော့ဘယ်ကိစ္စတွေမှာအားနည်းနေလဲခင်ဗျခင်ဗျအရင်တော့တိုင်းသားဒေသတွေမှာဟိုစစ်ပွဲဖြစ်လဲဖာတိဖာတာကြည့်ကြတဲ့သူတွေကအဲ့လိုမဟုတ်ဘူးကြ။ဘယ်နှယောက်ဘယ်ဘက်ကနေပြီးအနိုင်ရလဲဓမ္မဘက်ကလားအာရမလားပြည်သူဘက်ကလားပေါ့နော်။ဒီလိုမျိုးနဲ့ဗျသူတို့ကသူတို့ကိုယ်တိုင်ဝင်ခံစားရတာမလို့ဘာလုပ်သေးနိုင်မလဲ။တွေးရုံနဲ့မတောက်ဘူးနော်။ကိုယ်တိုင်မှဝင်လုပ်ကြတယ်ခင်ဗျာစဉ်းစားကြည့်ပြီ။အဲ့တော့ဟိုစစ်တိုက်နေမှမဟုတ်ဘူးကြ။လူတိုင်းလူတိုင်းကတာဝန်ကိုယ်စီကျင်နေရတာကြ။တာဝန်ကိုယ်စီကိုလည်းဟိုထားနေတာခင်ဗျာမသိရင်သာရှိရမယ်လေ။ကျွန်တော်ပြောတာဟုတ်တယ်မလား။အင်းရှိမှလူတယောက်ကထွက်ပြီးခါထောက်ပြီးဟိုကြီးတကြီးလှုပ်တယ်ပေါ့။ဒီတိုင်းမှာမပါဘူးလို့ခင်ဗျထင်လို့မရဘူးသူအိမ်ထဲဝင်သွားရင်ဘာလုပ်လဲဆိုတော့ကျွန်တော်တို့ဘာမှမပြောနိုင်ဘူးလေအများကြီးလုပ်နေတာကိုယ်တိုင်နေလုပ်နေတာအဲ့ဒီတော့ဥဆောင်နေကြတဲ့အဖွဲ့အစည်းတွေနော်လူပုဂ္ဂိုလ်တွေကြားထဲမှာလေဟဲ့လူခင်ဗျမေးသလိုပါပဲခင်ဗျတော်တော်တက်တက်ညာညာမေးတာပါဒါကတော့ပြဿနာမရှိဘူးလားရှိတယ်ဒါမဲ့ဟိုဟာလို့ပေါ့မီးဖို့ထဲမှာမီးရှိတယ်ဆိုတာမျိုးပေါ့ဗျာကျွန်တော်တို့ကအဲ့ဒီမီးကိုပဲကောင်းစွာအသုံးပြုပြီးတော့တော်တော်ချက်ပြုတ်ပြင်းနဲ့ပြဿနာတွေရှင်းသွားကြတော့ပါမိရတခုတည်းမဟုတ်ဆိုရင်လည်းအထက်မိအောင်မိမုံဆိုတာမျိုးနဲ့စဉ်းစားလိုက်ရင်လည်းရပါတယ်တကယ်ကတော့ဖြည့်ရှင်းနိုင်စွမ်းနေပေါ့နော်ဖြည့်ရှင်းနိုင်စွမ်းနေတကယ်ရှိတယ်ဆိုလို့ရှိရင်ဒီခက်ခဲကိုကျွန်တော်တို့ကြော်လွှားနိုင်ပါဘူးအခုထိရတော့ဒီလိုပါပဲ
ကြည့်တော့ရှိတယ်ဒါတွေအလို့ကမိဖို့ထဲမှာမိရှိတဲ့သဘောပါပဲဒီစကိုင်းလို့လို့မကွေးလို့လို့ပေါ့နော်တိုင်းသားလက်နက်ကင်အဖွဲ့တွေလည်းမရှိဘူးလက်နက်ကင်တော်လိုင်းအတွေ့အကြုံလည်းမရှိဘူးပေါ့ဆိုတော့အဲ့ဒီလိုဒေသပြည်သူတွေကရရလက်နက်ဆွဲပြီးတော့ပြီးစစ်ကောင်စီကိုတော်လှန်နေကြတာရှိပါတယ်စီကိုင်းဆုံးရှုံးမှုတွေကလည်းအများကြီးပေါ့ခင်ဗျာသူတို့ကိုကိုမေးကိုနိုင်ကဘာတွေအကြံပြုနေတာရှိလဲ
ดีตอนนี้อ่ะเดี๋ยวเราโอ้ลาบังเกลีไว้ชีวาดีเลยเกี่ยนนี้โอ้ดีสิ่งที่พิจารณาจะสุดาเอ็มร้านเนี่ยชี้จุดก็เอาเนี่ยดูได้ไงถ้าหาน่าสู้เพื่อเต็มเมื่อสุดาตีเด็ดด้วยจังโอ้ตีเนี่ยกูอภิตาวันนี้อยู่ยาลุ่นเราเหมือนสันพิจารณาทำไมไม่คุณอาจจะมาเจอตัวเปล่าพี่เราต้องคุยลงอยู่ยาหนุ่มพี่ว่าโอ้ละจ้าเย่มาอยู่เอาเสียใจบีบีลาเตียบีบีลาตัวเราโมโหกูบอก มีเราดูเราถ่ายได้ทำไมมีเราดีลงเราไปบ่เนาะอาจจะเสียบีรอคุณอาการดูดินันระมาตาวิวบีรอลงในใจเลยดีตอนนี้เย็บบ่ป้องหัวเราอันนี้ต้องโดนเจ้าหน้ารู้ดีที่ด้วยทำอยู่กับลูกกูลูกพี่ยามาเลยที่ด้วยเสียสามเลยเนาะที่มาพิมพ์มือเนี่ยนับไปกับเจ้าหน้าเราเนี่ยเราอยู่ทุกปีสิ่งเดียวอาจจะเดี๋ยวไม่ใช่เราสิ่งเราพี่ยามทำไมนับไปตัวดูเจ้าหน้าพาร์เรสุรอที่มาพิมพ์มือเนี่ย ไอ้เราตัวเองตอนนี้ก้าวหน้าทางไปบีรอแค่เรื่องวันพิเศษนี่เองย่าเรามาอยากบวกเยอะทำให้เล็กตัวเองมันพิเศษอยู่เยอะดีแค่เจ้าหน้าเล็กตัวเองมันพิเศษกว่าผู้สูงเลยอันนี้อายุขนาดมันเนี่ยบ่เนาะอันนี้แดงกว่านี่จ้าละบ่ถ้าเราอันนี้สองเส้นมากล่าวว่าที่มาพิเศษไหมแต่แค่กูเหยียบว่าเหยียบว่าเช่นสูงเลยสิบห้ามิลเนอร์หรือว่าบอกว่าคือส่วนไหนที่เราตัวใดเนี่ยมันจะน่าเบื่อแบบจะน่าก้าวต้นไหนน่ะเด็กกูอภิญญาลำชีสไปจ้า กูปีดูเรียดีกับพี่อ๋อทุยทุยเจ็ดเดือนหรือว่าจงนี่อะไรวะเนาะที่มีบางมาลองเสียดังหลายเช่นนี้เลยสีได้ที่รู้เช่นนี้มาปีดูเรียกูบอกเนาะตอนแรกเหยียดหลายอันเนี่ยประเดี๋ยวกูไม่กูไหนบางอย่างเช่นแบบไหนเลยก็มีว่าเลยว่าที่รู้เรื่องนั้นรู้เลยกูรู้ว่าเพราะว่าเหยียดแค่ส่งเฉยงูจะรู้ฮัลโหลอุดรุ่งเช้านี่ยาละเนาะเช้าตอนนี้ยาละที่เรียกแค่เดี๋ยวเราไม่ชิบหรอกเนาะฮัลโหล ก็มีอะไรดูเวสันฮาจิบะก็มีอะไรนี่สิดีนี่สมัยกูเป็นเนี่ยเดี๋ยวเราเล่นเส้นนี่นะตัวเราฮัลโหลเดี๋ยวเราดูสวยมิวส์ได้มามาป่าหูได้หรือไม่ใช่กูอยากได้โยเซนี่วีเนาะล้านนั้นเช่นนี่วีไอ้นั้นนี่บ้าเช่นนี่วีทุกปีอันนี้เราชิวใช้พวกเลมาเลยว่าแค่ไหนเลยโซนี่เลยรู้ไหมเนี่ยตัวเนี้ยเลยตัวข้าเลยสีเดียร์แบบที่ฮาจิโก้ชาติยังใส่ยาละจะรับเงินอะไรดีเวสจ่อไรเงี้ยจะรับรู้บัวอะไรมาหรือน้าท่านดีที่เรื่องรวยอะไรเวสี
CDM นี่ฮะยิงยางกว่าลุช้าหมู่ด้วยโหเจ้าเราตะแกอาจารย์ประเภทนี้บ้องสงเนี่ยเจ้าเราตะแกเราปิดตัวหน่ายปีตาเปแล้วเว้ยเพเนี่ยเปล่าอย่างเค้าเนี่ยดีแล้วเอ็นอ้าก้องเนี่ยซีดีเอ็มเนี่ยสานะจ่าหมู่อ่ะสู้อ่ะโหเจญญาได้ตัวซิ้นไปหาหมดวะเว้ยด่าเว้ยตัวยูยูสงเนาะเจ้าเราเว้ยสถานะเปล่าอย่างอฉีเป็ดโทบิบิอฉีไทม์มาอำ่อายยาพี่รอ9ปีตาอีด่าหลุได้ติเลยตะบายบ่ติเลยครับ9ปีตาอีจ้ะ ဒါပေမဲ့သူကအဲ့လိုအခြေပြေးမှာအမှတ်နဲ့နိုင်တာဆိုတာမရဘူးလေအလဲထုံးမှရမယ်ဆိုတော့ဒိတ်ပဲဖြစ်သွားတာရတယ်လေအဲ့ဒါဆိုလို့ရင်เนาะအဲ့ဒီကြတော့မှာအလဲထုံးပဲရှိတယ်အဲ့ကြတော့မှဒိုင်လူကြီးလို့ဆရာဆရာကြီးလို့လို့တော့လာပြီးတော့မချုပ်နိုင်ဘူးဒါပဲရှိတာပဲเนาะအဲ့ဒါကကျွန်တော်တို့လာရတဲ့မြန်မာကတော့နောက်ထပ်လည်းကျွန်တော်မပူလူတွေကနေဒီမှာဒီပွဲမှာလေသူတို့ကိုယ်တိုင်တော့ဘဝတ
မဟုတ်ဘူးကျွန်တော်အဲ့ဒါတော့ရေးရဲပြောနေတယ်အလဲထိုးဖို့လို့ခုနပြောသွားတာကြားတယ်ပြည်သူတွေကလည်းဒီ2021ဒေါ်လာရေးစတဲ့ကဒီနိုင်ငံတကာပါဝင်မှုအတူပီကိုတောင်းဆိုနေကြတာရှိပါတယ်ဒီကိုမင်းကိုနိုင်လည်းအတူပီလို့ပတ်သက်ပြီးတော့ပြောခဲ့တာရှိတယ်ထင်တယ်ဆိုတော့ကိုမင်းကိုနိုင်ပြောတဲ့အတူပီဆိုတာဘာကိုဆိုလိုချင်တာလဲခင်ဗျအဲလူတွေကိုအတူပီမလာဘူးဆိုပြီးတော့စိတ်မပြတ်နဲ့ဆိုတော့ကျွန်တော်ပြောတာပါအတူပီဗဏ္ဍမျိုးရှိတဲ့နေ့၎င်းတို့ပေါ်ပြပါဆိုတော့ပြောရမှာပေါ့နော်ဒါရိုးရိုးလေးပါတော်တော့နိုင်ငံတကာရဲ့ဟိုဟောဝင်ရောက်မှုပေါ့နော်အရေးမကြီးဘူးကျွန်တော်ပြောပြီးပြီဘာလဲကာကွယ်တာလေခုခံကာကွယ်ဖို့လေနော်အဲ့ဒီအခွင့်အရေးလေအဲ့တော့တိုင်းတစ်ပါးကလာမှမဟုတ်ဘူးကိုလူမျိုးချင်းကိုပြန်ကာကွယ်ရုံပဲကိုပြည်တော်စုသားအချင်းချင်းပြန်ကာကွယ်ရုံပဲဟုတ်ပြီနော်ကျွန်တော်တို့ရဲ့မိသားစုကျွန်တော်တို့အလုံးအတူကာကွယ်မှာပေါ့ဗျာရတယ်အဲ့ဒါတေချာပေါ့ရတယ်ခင်ဗျားမေးလို့ရတယ်ဟိုဟောပေါ့နော်အလုပ်ဖြစ်ပါမလားဖြစ်တယ်ဗျာဘာဖြစ်လို့လဲဗျာဒီတိုင်းသားဒီညီကိုတွေပဲဒီအချိန်မှာညီလိုက်ရတယ်အဲ့တော့တခုရှိတယ်ဟာဟိုလူကြည့်ရတာတော့မပါဘူးလို့ဒီလူကြည့်ရတာတော့တမျိုးလို့
อาจารย์อภิเษกเนาะบ่ซ้อนี่ถ้าเราได้เวทเนาะเปล่าเจนเนาะเอาไปไอ้แล้วไอ้ขาจังสิตาวันโกสิเจเนี่ยมาอาจารย์ก็ว่าจะเราเปล่าเลยยาชิเนี่ยน่ะลามาตัวนี้อู้อ่ะนักพุทธะเตะมาตัวละเช่นเราตอมยาวดีชิเนี่ยน่ะเนี่ยมาตาอู้อ่ะถ้าเกาเอาเกาก็ลงลามาถ้าดีไปเนี่ยดีป่วยเนี่ยแกเนาะเออเจ้าเราคือหากาบีด้วยเนี่ยมาเกาอู้อ่ะไหนงานถ้าเกาเยอะเด้ จนเราดูดีมีดาจูดีอารมณ์ไว้ลูกเบี้ยนะตีเด็ดได้ไหมเนาะนี่เดี๋ยวยาเดี๋ยวมาเอฟบุ๊กเนี่ยพาลูกกับคุณมาเนี่ยดีมานี่เขาเนี่ยก็คงเป็นมาทางบีเราด่ะอะไรก็ต้องยุติเอาบุ๊กนะจนเราเป็นภาษาดูอะไรมาต่างเนาะกูยังเป็นยาดีดูเลยเราอะไรดูเลยกูยังเด็กเพื่อนบีเลยเนี่ยเชื่อใจเราเบี้ยเลยเนาะพี่เราเราต้องจะเราแบบพามาดูยามาชีเราชีเรอพี่สิเอียนพี่สิเราลีลันเดียร์ยองบีเราชาญยาเลยเนาะ อันนี้รู้ป่ะโอ้โหเด็กๆก็แบบว่าคนในนั้นกูอภิธรรมเองส่วนใหญ่ปุ่นเนี่ยแรงงานในการยกที่ป่าตั้งมองมีอะไรส่วนอาจจะจะตัวเราว่าจะการดิจิทัลสิงหารู้ว่างารู้เวชีเรศูนย์เมื่อไอ้งารู้อะไรตั้งงานเสร็จจบแล้วสุราอุระมันมีเนี่ยว่าจะจะโน้ตเอาไปจบแล้วเนาะแรงงานในการเนี่ยป้อมเนี่ยตั้งมองมีอะไรที่นี่มาชิลีลงตั้งแต่ตรงนี้ปีเรนดีบ่เนาะชิ้นเสร็จก็ตัวจีฮองนั่นท่องนั่นเสร็จมาปีดาวสุเลยลูรูจุ้ยจอดลูกช้างมือเล
ိုင်ရေးကတကယ်ကိုဆေးရနာရှင်စနစ်ကိုအမြင့်ဖြုတ်နိုင်တဲ့တိုက်ပွဲလို့ပြောနိုင်ပြီလားခင်ဗျယုံကြည်လို့ရလားခင်ဗျအဲ့အဲ့ဒါအရေးကြီးတယ်ဗျကျွန်တော်တခါပြောပြီးခုလေဟိုအောင်မြင်နေနေဆိုတာမျိုးပေါ့နော်ဘယ်နေရာကအောင်မြင်လဲပေါ့တကယ်တော့ခင်ဗျအောင်စိမ့်နဲ့နေနဲ့မြင်ကအောင်မြင်ပါပဲအဲ့ဒါကတော့ဟိုကျွန်တော်နံပါတ်1အရေးကြီးဆုံးပဲနော်ကျွန်တော်တို့ဒီမှာဟိုဟိုဘယူဆိုက်ဆရာတွေရှိတယ်ဘာတွေလဲဆိုတော့ဝါရဖြန့်ချည်ရေးတွေနောက်ပြီးတော့ view ဟာတွေပေါ့နော်ဒါတွေကတော့ကြာကြာနာနာလဲဟိုလောက်ကြတယ်ဒါကြောင့်ကျွန်တော်ပြောတာဒီကိလူငယ်တွေရဲ့အမြင့်ကျယ်မှုလိလတွေးရှိထားမှုနဲ့နိုင်ငံတကာရောက်သွားတဲ့မျိုးဆက်ဟောင်းတွေရဲ့ဘဝအတွေ့အကြုံတွေကအမှန်တန်တန်ဖို့ရှိနေတာသူတို့တွေက level အသီးသီးမှာရောက်သွားပြီးတော့ခေါင်းဆောင်တွေဖြစ်နေပြီအဲ့ဒီခေါင်းဆောင်တွေနဲ့စုထားတာကျွန်တော်ပြောတာအဲ့ဒါကြောင့်မို့လို့ဒီဘက်ကလာဒီအရေးတော်ပုံကြီးကိုဥဆောင်နေတဲ့လူတွေကိုကြည့်လိုက်ခင်ဗျာခေါင်းကလေး၄၅6လုံး10လုံးလောက်နဲ့မကဘူးဆိုတာကျွန်တော်ပြောတာပါလေပရိသေဗင်တီးသလိုတီးနေတာကမ္ဘာအဆင့်မီပညာရှင်တွေဝိုင်းလုံနေတာဒါလူတိုင်းတီးတဲ့လှုပ်ဝဲချက်ကျွန်တော်ပြောတာဟုတ်တယ်နော်ဒီလိုပဲလာမယ်ကုလသမဂ္ဂမှာလာတော့မယ်ဟိုဘောခရီးတန်းရှက်ပြိုင်ဝဲကြီးပေါ့နော်စင်ခေါ်ဝဲကြီးတွေ့ကြအောင်ပွဲကြီးပွဲကောင်းတွေ့မှာအဲ့ဒါဟောပါလေအရှိအနောက်အုပ်စုမဟုတ်ဘူးနော်ဓမ္မနဲ့အတ္တမပြိုင်မှာအဲ့ကြရင်ကမ္ဘာကြီးကနေပြီးတော့မှတ်ချောက်ပြင်မှာဓမ္မနဲ့အတ္တမမှာဘယ်နေရာရက်ခက်လဲဆိုတာအဲ့ဒါမျိုးဆိုတော့အဲ့ဒီခါကြလို့ရှိရင်လည်းဘာဖြစ်သွားပြီလဲကဘာကြီးကသူကနှမျိုးပဲရှိတာလေဗျာเนาะဓမ္မနဲ့အဲ့ဒါမှနှမျိုးပဲအဲ့တော့ဘက်တော်သားတွေကကိုယ့်ဟာကိုစုကြဖွဲ့ကြပြီးတော့တဒန်းအမျိုးအမျိုးနဲ့အစီအမံတွေချနေကြပြီဗျာဒါသီးပင်လေလူတိုင်းသိတဲ့လူဝက်ချက်ပဲဗျာဆိုတော့ကျွန်တော်တို့ပြောပြီးပြီเนาะဒီနောက်ဟိုညီညွတ်မှုမျိုးကျွန်တော်တို့တမိုင်းမှာမရဘူးကျွန်တော်တို့ဘက်ကလိုတာကအဲ့ဒီအောင်စိတ်မပြတ်ဘူးပဲဗျာအဲ့တချိန်ဟိုကျွန်တော်တို့ကိုစိတ်တွေထွေပြားသွားအောင်လာလိမ့်မယ်အမျိုးမျိုးလာလိမ့်မယ်နော်ဘယ်နေရာမှာတော့ဟိုကဘယ်ဟာလှုပ်လိုက်ပြီဘယ်ဟာကိုရှော့လိုက်ပါဘူးလို့ပါတော့အဲ့ပြဿနာမျိုးတော့ရှိလိမ့်မယ်သိလားနော်မနေ့ပြပဲဘာဖြစ်တော့မှလို့လို့တပတ်ခါကြလို့ရှိရင်ပဲဘာဖြစ်တော့မှလို့လို့အဲ့ဓာတွေကိုအဲ့ဓာတွေကိုကျွန်တော်တို့တွေတောက်ခံနိုင်ဖို့လို့တယ်ကျွန်တော်တို့တွေရဲ့မျက်ချီမပြတ်ဘူးဆိုရင်ရတယ်နော်ကျွန်တော်တို့ဒီဘက်ကဒီတော်လှန်ရေးဘက်ကိုတာဝန်ယူနေကြတဲ့ဟိုကပေါ့နော်အဖွဲ့အစည်းတီးကဘာတွေလုပ်နေကြလဲဆိုတော့တာဝန်အရှိဆုံးလူတွေဟာဗျူဟာနဲ့ပတ်သက်ရင်ကျွန်တော်တို့စစ်တူရင်ပွဲမှာလို့ပေါ့နော်တစ်ဖက်ကရွှေ့မဲ့အကွက်ပေါင်းများစွာအကုန်လုံးစဉ်းစားထားပြီလားအားလုံးကိုရင်ဆိုင်ရမဲ့အောင်နိုင်ရမဲ့ဗျူဟာတွေရှိပြီလားနော်ဒါကြောင့်မလို့အားလုံးယုံယုံကြည်ကြည်နဲ့တောင်းတော့လက်ချိတ်ထားဖို့ပဲလိုတယ်အဲဒီပွဲမှာတော့ငါဘယ်အခန်းကဏ္ဍကနေပြီးတော့တစ်ချိန်ကျရင်ဂုံယူပြီးတော့ပြန်ပြောကြမှာလဲပေါ့အဲ့ဒီလိုကျေဆွန်လာတဲ့ညကြရင်တော့ကျွန်တော်ပြန်ပြီးတော့ဒစိမ့်လေးပြောက်ပြီးတော့ပြောကြတာတွေကိုကျွန်တော်နားထောင်နေပါသေးတယ်အားလုံးနေကောင်းနေကြပါအဒီဒီဒီပြောလာရေးမှလည်းရရတာဝန်ရောက်ရအရက်ကနေပြီးတော့ကြေကြပါလို့ပြောချင်ပါတယ်။ကဲရေတော့ဘုံအောင်နေပြီ။ဟုတ်ကဲ့ကျွန်တော်တို့မြန်မာနောင်အခုလိုပြည့်ပြည့်စုံစုံဖြေကြားပြီးတဲ့အတွက်ကိုမင်းကိုနိုင်ကိုကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်ညံလိုင်းလင်းပါ။